တော့ရရှိထားတဲ့ COVID-19 နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ အော်တိုဘာလ 17 ရက်နေ့ ည 8 နာရီကနေ အော်တိုဘာလ 12 ရက်နေ့ ည 8 နာရီအထိ 24 နာရီအတွင်းမှာတော့ ဓာတ်ခွဲ နမူနာပေါင်း 14,809 ခုကိုစစ်ဆေးပြီးစီးခဲ့ရာ COVID-19 ဓာတ်ခွဲအတည်ပြုလူနာသက် 1,344 ဦးတွေ့ရှိရတယ်လို့ ကျန်းမာရေးနဲ့အကားစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ ဒါကြောင့်မြန်မာနိုင်ငံမှာ မတ်လ 23 ရက်ကနေဒီနေ့ အထိ COVID-19 အတည်ပြုလူနာပေါင်း 19,314 ဦးရှိပြီဖြစ်ပါတယ်။ စေယုံစင်ခွင့်ရသူစုစုပေါင်းဟာ1,268ဦးရှိပြီဖြစ်ပါတယ်။သေဆုံးသူလူနာပေါင်းကတော့18ဦးထပ်တိုးလာပြီးစုစုပေါင်းသေဆုံးသူဦးရေဟာ6,640ဦးရှိသွားပါပြီ။မင်းညားကထုတ်ပြန်ချက်ထဲမှာသေဆုံးသူ18ဦးရှိခဲ့ပြီးအဲ့ဒီထဲကမှ12ဦးကရောဂါအခံရှိသူတွေဖြစ်တယ်လို့သိရပါတယ်။တကဘာလုံးမှာဆိုရင်တော့ COVID-19 ဖျားနာခြင်းအနှံ့ပြခြင်းစတဲ့ COVID-19 သံရယလက္ခဏာပြသူတိုင်းကိုယောဂါစစ်ဆေးပေးမဲ့ testing center အသစ်ကိုရန်ကုန်မြို့သူဝနအားကစားခွင့်အတွင်းမှာဖွင့်လှစ်လိုက်ပါပြီ။ပြည်ထောင်စုနယ်မြေနေပြီးတော့မှနှာခေါင်းဆီး mask မတ်တပ်ပဲအပြင်ထွက်သူတွေကိုငွေနေရာကျပ်ဒဏ်ရိုက်တဲ့စနစ်ကိုစတင်လုပ်ဆောင်နေပြီလို့နေပြည်တော်ကောင်စီအဖွဲ့ဝင်ဦးတင်ထွန်းကပြောကြားလိုက်ပါတယ်။ဘိတ်မြို့မှာလူနာအသစ်တွေထပ်တိုးလာတာကြောင့်ဒေသရင်းကူးစက်မှုတွေဖြစ်နိုင်ခြင်းရှိတယ်လို့မြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကဒေါက်တာဇင်ကိုအောင်ကပြောပါတယ်။ အယူသီးတဲ့ကျေးလက်တောင်သူတွေကကိုရိုနာဗိုင်းရပ်တားဆီးဖို့အိမ်ရှိတွေမှာခမာလို့တင်မွန်လို့ခေါ်တဲ့စာကြောက်ရွက်တွေကိုအဆောင်အအုံနဲ့ထားထားကြပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ဟာသူဟာကိုဗစ် 19 ရောဂါပိုးကိုခဏရီရှိသွားပြီဖြစ်တယ်လို့အော်တိုဘာလ 12 ရက်နေ့မှာကြေညာလိုက်ပါတယ်။သူ့အနေနဲ့ဗိုင်းရပ်ကင်းစင်ကြောင်းကြေညာရအောင်မှာဖြစ်တယ်လို့ယောဂါခဏရီရှိပြီဆိုတဲ့ပြောကြားချက်ဟာလည်းသက်သေမပြနိုင်တဲ့အခြေအနေမှာရှိနေတယ်လို့သိရပါတယ်။တောင်ကိုရီးယားနိုင်ငံကဆေးဝါးကုမ္ပဏီတစ်ခုကတော့သူတို့ရဲ့စမ်းသပ်ဆဲ COVID-19 ကူးစက်ဆေးတစ်မျိုးအတွက်နောက်ဆုံးအဆင့်ဒါမှမဟုတ်တတ